ရှေ့မှာကမှာဒီရှေ့မှာပြီးတာပြီးသွားပြီဆိုကမှသူတို့ကမှာသူတို့ကမှာအဲ့ဒါမှလူတွေနဲ့ကျဲအချိန်မှာသူတို့ကြည့်အောင်အဲ့ဆိုပတ်တီရနော်ဒီနေ့က weekend ဆိုတော့8နာရီပြမှာဟုတ်တယ်မလားရပြတော့မယ်လူတွေတော့တော်တော်များနေပြီရောညာရောက်ဖို့တော့မှတိတ်မတေးကြအောင်နော်လာတစ်ချက်နည်းနည်းကောင်းတဲ့ sport လေးသွားရှာရအောင်8နာရီ8နာရီလာပြီမို့လို့ထင်တယ်ကြည့်ရလူရအများကြီးပဲဝါတာရှိုးပြီးသွားလို့ရှိရင်ဒီလိုမျိုးကားတဲ့အဖွဲ့လေးတွေရှိတယ်ဒီ shopping center အရှိမှာသွားကြည့်အောင်မယ်သူတို့ခုနကတည်းကပြင်ဆင်နေတာAl tigre de 40 la 40
ဒါကဒီ Marina Bay Sands shopping center ရဲ့ရှေ့ဒါသူတို့ MD ပြလာရတာလေဒီရှေ့မှာခဏတော့ကြည့်လိုက်မယ်အကြည့်သူတို့ရဲ့ camera movement တွေကလေအမှန်တကယ်တော့ဟို editing နဲ့မှလုပ်တယ်မှတ်တာမဟုတ်ဘူးကြည့်သူတို့ cameraman ရိုက်တာကိုကြည့်အဲ့လိုရိုက်နေတာဒါပေမဲ့ဒီ water show ပြီးမှလာရတာဆိုတော့လူကြည့်ခံနေတာကလာတော့လေဟုတ်တယ်လာခဏနဲ့တော့ကြည့်မယ်လေကြည့်ရလူတွေလည်းနေငယ်တော့ရှိဆိုရလားဒီကောင်းကားပါလားဒီကောင်းဆိုရနော်မင်းကလေးတရားပဲ I can't decide we have made it harder just to go why all the possibilities but I was wrongစကားရိုက်နေတာ။အော်ဒီမှာလည်းတစ်ဖွဲ့ဒီမှာလည်းတစ်ဖွဲ့အဲ့ဝယ်စားရတော်ဟိုဖြစ်နေဈေးကြီးရလားအဲ့ဟာဝတ်တဲ့သူကအဲ့လိုပဲဝတ်လိုက်ပြန်ရောင်းလိုက်အဲ့လိုမျိုးတော့ပါနည်းနည်းရှုံးတယ်လို့ပြောတစ်ခါလေးစားအဲ့ဆိုသူ့ရဲ့ခေါ်ချင်းဝတ်တရားဈေးကြီးတာလားဈေးကြီးအောင်ဆိုတော့ဒီလိုမျိုးဓာတ်ပုံရိုက်တဲ့အချိန်မှာဝတ်လို့ရတာအေးပေါ့အဲ့လိုမျိုးရှင်တော့ဈေးကြီးဒါသူတို့ဟိုကလေ festival အတွက်ရိုက်နေတယ်ဖြစ်နေတာပဲတည်မလားဒီကြရင်သူတို့ festival နဲ့ပြန်ရောင်းစားပေါ့အော်ဟိုမှာသူတို့မှာ post တွေပေးနေနော်ဟိုကနေ okayကဲကိုရီးယားတော့စပိတ်စီးပြီးပြန်ပါမယ်